啪啪，这一干嘛？China, China, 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 China. 啪啪。Chicken rice. Program alo, tinggal apa? Tahun ya, season tahun. Wakang lagi, beda kalau ni. Program sudah, program dia ni. Dah jamu, dia chicken terus ni ni, mimiru ye sih. Program dia ni jadi, pap jauh tua ya le. Pero program dia ni, kisi dia ni. Cepat dilah. Kubotin dilamnya go, Saudi Arabia kemarin. Raja mu, ya chicken terus ni ni, mimi tu ye. Pakai pakai kaya wajib kamu yang chicken bersui. Ye dua jebiau sepo, oh kata rojo ni, ni ya siapa rojo siapa. Oh kata, oh kata, wesikan, menokan, dapat dating, jiduku, dapat siji, cuma, percuma, dia, dia, Jing, Dong Jing, Buza, sabuza, niana idam, mingla modem. Buzo den, shiko chai. Miando den, chai do. Ya mia so, yena, ya mia so, yena, ga mia so, yena do. Yena mia do, ma do, adra yo jole, somo yui. Shiko buzo pumyo mansyo Prola jaya dapanama kuduken sedana Tranegong tongba nidegwa inga shibanjido dilaro miedogo Ayo sondiledan diudo dila kuduken sedana Yamujido tanga do shintumiendo ayimayue Sonke bwe bozine bwa Lube wo dosi dogo Seka ludele dandi udo Dana kuduken sidena Yaro ho na jambwa miele dandi udo Emendovana bhavana kuduken sidena
Ye to pawan myamyan to kuto kan sidana do jiao. Imi do de lo shan dao da do suru ne pie song di da pie yue. Asto moa nong kala nai. Kama dawa moa dawa. Eda dawa weza dawa diuto. Ado dia liba do i. Kia kong ya. Shou ya nya bien nei ban go. Lim yan zoa. Ya loe. Yao loe. Miên mong biu loe nai cha ti piết se. Alo me le so jao no. Hambande. Hambande. Nena daha. Nitra nena. Atinga damana gadam. Atinga damana gadam. Ubo tata dilam. Ubo tata dilam. Amaya sami. Amaya sami. Logan kadawa. Logan kadawa. Ilandita. Ilandita. Bibande. Bibande. Udiyambi. Udiyambi. Adiyambi. Adiyambi. Abande. Abande. Treninadah. Treninadah. Atinga damana gadam. Atinga damana gadam. Ubo tata dilam. Ubo tata dilam. Amaya sami. Amaya sami. Logan kadawa. Logan kadawa. Ilandita. Ilandita. Bibande. Bibande. Ya maham wadami tam wadita. Namo tata bhagavato arahato sama sambuddhassa. Namo tassa bhagavato arahato sama sambuddhassa. Namo tassa bhagavato arahato sama sambuddhassa. Namo tassa bhagavato arahato sama sambuddhassa. Bodhendranange sami, Dhammandranange sami, Dhangandranange sami. Bodhendranange sami, Dhammandranange sami, Dhangandranange sami. Dutiyampi Bodhendranange sami, Dutiyampi Dhammandranange sami, Dutiyampi Dhangandranange sami. Dutiyampi Dhammandranange sami, Dutiyampi Dhammandranange sami, Dutiyampi Dhangandranange sami. Tadiyampi Bodhendranange sami, Tadiyampi Dhammandranange sami, Tadiyampi Dhangandranange sami. Tadiyampi Bodhendranange sami, Tadiyampi Dhammandranange sami, Tadiyampi Dhammandranange sami.
Prana Gamana Bribona Ana di Bada Wiram Niti Kabran Tamandi Yami Adena Dana Wiram Niti Kabran Tamandi Yami Abhyama Sariya Wiram Niti Kabran Tamandi Yami Uda Wada Wiram Niti Kabran Tamandi Yami Dura Miriya Meza Bhamada Dana Wiram Niti Kabran Tamandi Yami Vikala Bhojana Wiram Niti Kabran Tamandi Yami Nisa Ida Adida Iduga Chandana Alaganda Vilipana Karana Mandana Vibhudana Dhana Wiram Niti Kabran Tamandi Yami Osa Dhyana Madhyana Wiram Niti Kabran Tamandi Yami Nando Bhonyan Adave Kaya Mahodu Idano Dilan Devanada Pisayo Odu Janinata Ajinga Damanagadam Adukan Katuma Apamandina Tambandita သူတော်ကောင်းများအနေနဲ့ဝါကောင်းလာပြီးမေတ္တာကာရောနိမှာသူတော်ကောင်းတရားများကိုခံယူစောင့်တည်လိုက်ပြီးမိမိတို့ကသူတော်ကောင်းလို့ကိုယ်ခံယူထားတဲ့ဆိုရင်တော့စေကောင်းလည်းထားရမယ်အလေးကောင်းကိုတွဲပဲကိုကြည့်တာဟာသူတော်ကောင်းမဟုတ်ပါဘူး။မြတ်တွေလည်းကြည်ရပါတယ်။တဏှာကင်းပြီးတဲ့နိဗ္ဗာန်ခီးလမ်းကိုရှောင်နှံ့နေတဲ့ပုဂ္ဂိုလ်တွေအနေနဲ့ဆိုတာပါရမီလို့ခေါ်ရတဲ့သူမြတ်တွေလည်းပဲတစ်ချက်လောက်ငဲကြည့်ဖို့လိုအပ်ပါတယ်။ကိုအတွက်ကောင်းတာတော့နည်းနည်းကောင်းတယ်လို့ပြောရမှာပေါ့နော်။ဒါပေမဲ့အများတွေကောင်းတာတော့တကယ်ကောင်းတယ်လို့ပြောရမှာပေါ့။အဲကြောင့်မို့မိမိတို့မှာသီလတွေပြည့်စုံနေတယ်။ဒီကောင်းနေတယ်ဆိုပြီးတော့ကိုတရားလုံးအောင်လုပ်မယ်အစားအများတွေကောင်းလုပ်ပြီးတယ်။ဘာကြောင့်ဆိုတာကိုဒီနေ့မေတ္တာခါတော်နေ့မှာသက်သေပြသွားတယ်ပြောရမှာပေါ့နော်။မြတ်စွာဘုရားရှင်လက်ထက်ကရန်အပေါင်း900ကျမ်းကြည်သွားပြီးတော့ရှောက်တယ်အရှင်ဘုရားဒီပြီးတော့ဘောဓဘာတကယ်အနာဂတ်ဉာဏ်ကဖြစ်နေအောင်တရားများကိုဟောကြားပြီးတော့ပါအဲ့ဒါနဲ့ဘုရားရှင်ကနေပြီးတော့ဒီဟန်တွေရဲ့
ဣဇာတရားကိုကြည့်ဒီဟန်တွေရဲ့အိမ်တွေကိုကြည့်ပြီးတော့အဲ့ဒါမဲ့အဲ့ဒါကိုရတဲ့ကြည့်တရားတွေကိုသင်ပြပေးလိုက်တယ်ဟောကြားပေးလိုက်တယ်။အိုးသဘောကျလိုက်တာဒီတရားကိုသာကျင့်မဲ့ဆိုရင်ငါတို့ဟာနိဗ္ဗာန်ခီးလမ်းကိုရက်တူတူနဲ့ရှောင်လန်းနိုင်ပါပဲ။ဒါနဲ့ဒီလားတွေသမာဓိတွေပညာတွေပြည့်စုံအောင်ကြိုးစားပြီးတော့တောတိနဲ့ခဏလမ်းမှာရှိတဲ့တောတော်ကိုသွားကြတာပေါ့လေသူတို့ရဲ့စိတ်ထဲမှာတော့ဒီတော့ထဲကိုဝင်ပြီးတော့တရားကျင့်လိုက်မယ်ဆိုရင်တော့မကြခင်မှာတရားရမယ်ပေါ့အဲ့ဒါနဲ့ပဲဝါဆိုလပြည့်နေ့မှာတရားကိုနာပြီးတော့တောတော်ကိုသွားဝါဆိုလပြည့်တော့တရားနေ့မှာဝါဆိုကြတာပေါ့လေဒါပေမဲ့သူတို့မေးနေတာတကူကပေါင်းခြင်းဆိုတာထဲထားလို့မရပါဘူးဟောဘလောက်ပဲကောင်းတာလို့ပြောလို့ကောင်းတဲ့ပေါင်းခြင်းမှာနေတော့ကိစ္စမရှိပြီမယ်လို့မကောင်းတဲ့ပေါင်းခြင်းမှာနေပြီးတဲ့ဆိုတော့ကိုကသူများကိုကောင်းအောင်လုပ်ပေးဖို့လေလိုအပ်သေးတယ်ဟောအခုဒီဟန်တွေလေငါတို့ကောင်းရင်ကောင်းမရွေးပါဘူးပေါ့ဒါနဲ့ပဲတပင်အောက်စီမှာထားပြီးတော့တရားမှတ်ကြတာပေါ့လေအဲ့ဒီတော့မှနေတဲ့ဘုံမစိုးရော့ကက်ဆိုညီမနေတဲ့နတ်တွေတစ်ပင်မှာနေတဲ့နတ်တွေကအော်သူတို့ကနေလာပြီးတရားတွေကျင့်တော့မယ်သူတို့ကခဏပဲနေမှာပါလေဆိုပြီးတော့တစ်ပင်မှာရှိကြတယ်မိသားစုကနေပြီးတော့မြေကြီးအောက်ကိုဆင်းရတယ်တဲ့အောက်မှာဆင်းနေရတာပေါ့လေတရက်တလေကျင့်တာကိုပြီးတော့လည်းမပြောမဆိုနဲ့နေတာတရက်မဟုတ်နှစ်ရက်မဟုတ်တစ်ပတ်နှစ်ပတ်ကြာလာရောတစ်ပင်ပေါ်မှာဗိမာန်နဲ့နေတဲ့နတ်တွေကမြေကြီးအောက်မှာနေရတယ်ဆိုတော့ကြားတော့မခံနိုင်တော့ဘူးအဲ့ဒါနဲ့နတ်တွေကတိုင်ပင်နေတဲ့အေးငါတို့တကူတော့လုံးဝနဲ့တူတယ်ငါတို့နေတဲ့နေရာမှာမနေရဘူးဒီဟန်တွေလာတဲ့အချိန်ကစားပြီးတော့ငါတို့တွေဒုက္ခရောက်လိုက်တာကောင်းလည်းမရဘူးကောင်းလည်းမစားရဘူးဘာဖြစ်လို့နတ်တွေကသင်္ပေမောကနေပြီးတော့မြေကြီးမှာဆင့်နေရတာလဲဆိုတော့ဒီလကုံသမာဓိကုံပညာကုံပြည့်စုံနေတဲ့ယဟန်တွေရောက်လာလို့တဲ့ဒီလသမာဓိပညာမပြည့်စုံတဲ့ပုဂ္ဂိုလ်တွေကအောက်ကိုဆင်းပေးရတယ်စေကဘုမာတပါပါတယ်ဥစ္စာတဲ့နာမဟာတဲ့နာကိုထဲဂုဏဝဒီတိလသမာဓိပညာကုံတွေပြည့်စုံတဲ့ပုဂ္ဂိုလ်တွေရှိတဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေနဲ့ဇန်နဲ့မနေရဘူးမာနကိုနှိမ့်ချပြီးတော့ဘဝကိုပြတ်သားတာမျိုးအခုလည်းပဲဒီတိုင်းပဲယန္တာဖြစ်လောက်တဲ့ချီအိမ်တွေပြည့်စုံတဲ့ပုဂ္ဂိုလ်တွေဆိုတော့အမှန်သာကြည့်တော့ဒီလားတွေပြည့်စုံလိုက်တာသမာဓိတွေခိုင်ခန့်လိုက်တာပညာတွေချက်မြက်လိုက်တာဒါပေမဲ့သူတို့မသိလိုက်တာကပေါင်းဝင်ခြင်းနဲ့ကောင်းအောင်ပေါင်းပြီးတော့နေရမယ်ဆိုတော့သူတို့မသိဘူးငါတို့ကဘုန်းကြီးလေငါတို့ကကောင်းတာလုပ်တာပဲဘာကျူးဆက်ဆက်ဆိုတာမှတ်လို့အဲ့လိုလည်းနေတော့မဖြစ်တော့ဘူးဒီဟန်တွေဒီမှာနေသေးသေးပြီငါတို့ကကောင်းကောင်းနေရမှာမဟုတ်ကောင်းကောင်းစားမှာမဟုတ်ဘူးတဲ့အဲ့ဒါနဲ့လေယဟန်တစ်ပါးစီနတ်တွေကနေပြီးတော့တရေရောင်ဖန်ဆင်းပြီးတော့၆ပြတာကောင်းပြန်နေတွေ့ရတာနဲ့မျက်လုံးကြည့်တွေ့ရတာနဲ့အိုးဆုံးနေတာပဲပထမတော့လေယဟန်တွေကတစ်ပါးနဲ့တစ်ပါးမပြောသေးဘူးခန္ဓာရင်ရှိလိမ့်မလားဆိုတော့စောင့်ကြည့်တာပေါ့နော်ဒါပေမဲ့ရက်တွေကြာလာတော့ခန္ဓာရင်မရှိတော့ဘူးသူတို့လည်းအေးပြလာတာပေါ့ခဏ၆နေတာဒါနဲ့တန်ဃာတွေစုံတဲ့ချိန်မှာပြောတာပေါ့အရှင်ဘုရားကြီးတပည့်တော်တို့တော့ဒါမျိုးကြုံနေပြီဟုတ်ဗျာရှင်ဘုရားလည်းဒါမျိုးကြုံတာလားတပည့်တော်လည်းဒါမျိုးကြုံနေတယ်ဩတပါးစီနေကြည့်တဲ့အခါမှာအပါတိုင်းတရေ6ခန်းတာပေါ့လေလူတွေရဲ့စိတ်ထဲမှာတော့တရေပေါ့တကယ်တော့မကျင်းတတ်လို့6ပြတဲ့သဘောပါအဲ့ဒါနဲ့လေယန္တာဖြစ်တော့တဲ့ဉာဏ်တွေပြည့်စုံနေတယ်ပြီးတော့သီလတွေပြည့်စုံနေတယ်သမာဓိတွေပြည့်စုံနေတယ်ဆိုပေမဲ့လို့ပေါင်းကျင်တဲ့ကောင်းအောင်မပေါင်းတာဖြစ်တယ်ပြီးလာတာဗျာယဟန်ဆိုတာလေဝါတွင်3လမှာတနေရာမှာနေလိုက်ပြီးဆိုရင်ဝါမကျွတ်ခင်ဘဲမှမသွားအောင်အဲ့ဒီနေရာမှာပေကပ်ပြီးနေရတယ်ကြိုင်မကြိုက်ဝါလာကင်းတော့တဲ့ကျွတ်မှသာနေကိုကြိုက်တဲ့နေရာကိုရွေးချယ်ပြီးတော့သွားနေနေတာဟုတ်ဒီဟန်တွေလေတနာတော့တနာပါတယ်ဒါကတော့ပုရုဇဉ်အနေနဲ့ကြည့်တာပေါ့နော်ဘောဓတနာနေတာသူတို့တော့နိဗ္ဗာန်ခီးလန်းကိုဆင်းရဲသွားကြပြီအဲ့ဒါနဲ့ဟမ်မဆောင်နိုင်တော့ဘူးဗျာတော်တဲ့ကနေပြီးတော့မြတ်စွာဘုရားတရင်တော်ဖြစ်တဲ့တောင်ထိပ်ပြေမွန်ဇေတဝန်ကျောင်းတော်ကြီးကိုရောက်ထလာတာ
ဝါရင်းမှာရောက်လာတော့ဘုရားဟဲ့ဘလို့ဖြစ်တာတော့အစင်မပြေဘူးလားသုံးကုန်းတော့အစင်ပြေပါတယ်နေရထိုင်တာအစင်မပြေဘူးတဲ့ဘလို့ဖြစ်လို့လဲအဲ့မှာမေးတဲ့အခါမှာသူတို့ပြောတာပေါ့အရှင်ဘုရားဒီလိုတော့ယောက်ကစားတည့်ရက်နဲ့တော့အစင်ပြေပါရဲ့နောက်နေ့ကစားတော့လုံးဝအစင်မပြေတော့ဘူးတဲ့ဘာကြောင့်မှလည်းမသိဘူးပေါ့ဒါနဲ့ဘုရားမေးတယ်နင်တို့ဒီတော့တဲ့ဝင်တဲ့ချိန်မှာဘာလို့လုပ်သေးလဲဘာမှမလုပ်ပါဘူးဗျာမကောင်းတာကိုသာမလုပ်ရတာမျိုးကောင်းတာကိုကြတော့လုပ်ရတာလေကိုယ့်အတွက်ပဲကောင်းလုပ်ရတာမဟုတ်ဘူးအမြတ်တွေလည်းကောင်းလုပ်ရတာဒီရန်တွေကလေကိုယ့်အတွက်ပဲကောင်းအောင်ကြိုးစားတာသူမြတ်တွေကောင်းအောင်မလုပ်ဘူးအဲ့ဒါနဲ့ဘုရားကအေးနင်တို့ကဘာမှမလုပ်ဘူးလားမေတ္တာတွေမပို့ဘူးလားမှန်ပါဗျာဒီလိုတော့ကောင်းခြင်းကိုမေတ္တာမပို့မိဘူးဗျာဒီလိုတော့ကောင်းတာနေတာဟောဗျာငါရှင်တို့မှားလိုက်လေကောင်းခြင်းနဲ့တက်အောင်မပေါင်းတာကောင်းအောင်ဘယ်လိုပဲနေလေဘယ်လိုနေလို့ရမှာလဲဒါလည်းမှန်တာပဲဗျာငါကရှစ်ပါးသီလယူထားတဲ့ဆိုပြီးတော့အိမ်မှာလေခက်တိနေလို့မရဘူးအိမ်မှာရှိတဲ့လူတွေနဲ့တက်အောင်ပေါင်းတာသီလယူထားတဲ့ဆိုတာကကျန်တဲ့လူတွေထင်သေးပုံမှာမဟုတ်တာကိုကကောင်းတယ်လေသူများပုံမှာလည်းကိုကကောင်းအောင်ပါပေါ့အခုလေဒီဟန်တွေတော့တောင်းမှနေတဲ့လက်တွေနဲ့တောင်းမပေါင်းအဲ့ဒါနဲ့ဘုရားရှင်ကနေပြီးတော့အေးနင်တို့ကြောက်တဲ့စိတ်တွေရှိနေတဲ့ဆိုရင်တော့ငါနေလိုက်ပေးလိုက်မယ်မင်းတို့ကမေတ္တာမှမပို့တာဟုတ်ကွာမေတ္တာဆိုတာပို့ရတယ်မေတ္တာမပို့တဲ့ပုဂ္ဂိုလ်ကနှမျိုးရှိမယ်ပြောရမှာပေါ့နော်တစ်ဒေါသကြီးတဲ့ပုဂ္ဂိုလ်လည်းမေတ္တာမပို့တတ်ဘူးနှစ်မေတ္တာပို့မှမသိလို့ကိုမပို့တာလည်းရှိတယ်ဒေါသရှိတာလည်းမဆိုင်ဘူးတချို့ပုဂ္ဂိုလ်ကခိုင်းနေတယ်ဘာမှကြံကြည့်မဆိုင်ဘူးပေါ့ဘာမှကြံကြည့်မဆိုင်ဘာမှကြံမှာနေတယ်အဲ့ဒါနဲ့ဘုရားရှင်ကမေးပြီးတော့မေတ္တာအင်္ဂါ15ပါးကိုဟောပေးလိုက်တာဒါတွေနဲ့ကြည့်ပြီးတော့နေကြမင်းတို့ကောင်းနေရလိမ့်မယ်ပေါ့နံပါတ်1သက်ကိုကောင်းတဲ့ရောက်ဆိုရင်ဘယ်ဟာပဲဖြစ်ဖြစ်လုံနိုင်ရမယ်ဒီဟန်တွေအတွက်ဆိုရင်တော့မေတ္တာပို့နိုင်ရမယ်ပေါ့ကိုအတွက်ဆိုရင်ဒါနဆိုရင်လောအောင်ပါပဲဒီလောက်ဆိုရင်ဆောက်တရားမှာပဲဘာဝနာဆိုရင်ဘွားမှာကောင်းတာကိုဒါကြောင့်မို့သက်ကိုကောင်းတာဆိုရင်လောက်ကိုလုံနိုင်ရမယ်စိတ်ချမပေးနဲ့မာသိလို့မလုပ်ချင်လို့မသိလို့ဘာမှစိတ်ချမပေးနဲ့ကောင်းတာမှန်တယ်များလောက်ကိုလုံနိုင်ရမယ်ဒါသက်ကိုပြီးတော့ဥစုတဲ့ကောင်းတာလောက်တာတော့ဟုတ်ပါရဲ့ဖြောင်းမှန်မှန်ကန်မှုမရှိတာမျိုးမလုပ်ရဘူးတဲ့တချို့တော့ရှိတယ်ကောင်းတာလုံနေတာမှန်ပေမဲ့လေယူသားဘူးယူသားဘာမှကြံပဲကြိုက်တယ်ဒါကြောင့်မို့ဥစုကာယကံဝစီကံလည်းပဲဖြောင်းမှန်မှန်ကန်ရမယ်ဟုတ်တာပေါ့၅ပါးသီလလုံတဲ့ပုဂ္ဂိုလ်တွေ၈ပါးသီလလုံတဲ့ပုဂ္ဂိုလ်တွေဝစီကံကျမ်းတယ်ဗျသူများကိုပြောလို့ပြောသူများကိုထင်သိလို့သိဥစုကြတော့လေသူများကိုလည်းထင်မသိဘူးသူများကိုလည်းအပြစ်မပြောဘူးပြီးတော့သူဥစုကာယကံဝစီကံပဲဖြောင်းမှတ်တာမဟုတ်ပါဘူးတဲ့စိတ်ပါဖြောင်းမှတ်ရတယ်တချို့ကြတော့လေလူရှိမှကောင်းတယ်ဗျဒါပေမဲ့စိတ်ထက်ကတော့ကျိန်ဆဲနေရတယ်ဒါမျိုးမလုပ်ရဘူးတဲ့မေတ္တာပွားများမဲ့ပုဂ္ဂိုလ်တရားကကာယကံဝစီကံနဲ့ဖြောင်းမှတ်ဖို့လို့တယ်လို့နောကလည်းဖြောင်းမှတ်ရမယ်ဒါသက်ကောကုစုစာပြီးတော့သူဝစာတဲ့ကိုသူတော်ကောင်းတို့ခံယူထားရင်သူတော်ကောင်းတွေပြောတဲ့စကားကိုနားထောင်နိုင်ရမယ်တချို့ကြတော့လေငါကောင်းနေတာပဲသူများပြောတာနားထောင်စရာလိုလို့လားငါတို့ကောင်းတာလုပ်နေတာလေတရားနာစရာလိုလို့လားလို့ပြီးတဲ့မှားလိုက်လေသုဒ္ဓဝါအရိယတာပဲပေါ့တဲ့ကိလေသာကင်းစင်တဲ့ယဟန်ဒါဖြစ်ဖို့ဆိုရင်တော့တရားကိုများများနာရတယ်ကောင်းတာကိုများများကျင့်ရတယ်တရားဥမှမနာပဲနဲ့ကောင်းတာဘယ်လိုသွားကျင့်ပါလဲဒါကြောင့်မို့သူဝေစာသူတော်ကောင်းတွေကနေပြီးတော့ဒါတွေကမကောင်းဘူးဒါတွေကကောင်းတယ်မကောင်းတာမလုပ်ဘူးကောင်းကိုလုပ်ရတယ်လို့ပြောတဲ့အခါမှာကောင်းတာကိုလုပ်နိုင်တဲ့
စိတ်မျိုးရှိရမယ်ပေါ့နော်နာခံနေတဲ့နာမျိုးရှိရမယ်ပြီးတော့မုဒုတချို့ကလေအာနာလို့သာတရားနာတာမျိုးထားပါပြီဆိုရင်ဒုံဒုံတိုင်းတိုင်းလောက်တဲ့ခါမှာကျဉ်ကျဉ်နဲ့လောက်တတ်တယ်မေတ္တာပွားမဲ့ပုဂ္ဂိုလ်တယောက်ဟာမုဒုစိတ်ထားသိပြီးနုညံ့ဖို့လိုတယ်တဲ့ကာယကံတွေလည်းပဲနုညံ့ဖို့လိုတယ်ဝစီကံလည်းနုညံ့ဖို့လိုတယ်ပြောတဲ့ခါမှာလည်းပဲရင်ကြည်ကြည်ပြောရမှာပေါ့သွားတဲ့ခါမှာလည်းတည်တည်မှုပဲသွားရမယ်တွေးတဲ့ခါမှာလည်းပဲကောင်းကောင်းမွန်မွန်တွေ့ရမယ်ဒါမုဒုပေါ့နော်ပြီးတော့အနာတိမာနီမေတ္တာကိုပွားခြင်းတဲ့ပုဂ္ဂိုလ်တရားကမာနလုံးဝမရှိရဘူးတဲ့ဒါလည်းမှန်တာပဲလေဗျာအဝေရာဟွန်တုအပြပိစ္ဆာဟွန်တုအနိကဟွန်တုဒုက္ခိအတ္တနံပရိခရန္တုဘယံကင်းကြပါစေကိုယ်ကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေလို့မေတ္တာပွားမယ်ပုဂ္ဂိုလ်တရားမာနထားနေမယ်ဆိုရင်ပုဂ္ဂိုလ်ရွေးနေမှာပေါ့ဒီပုဂ္ဂိုလ်ကြတော့ငါမေတ္တာမပို့ဘူးဒီပုဂ္ဂိုလ်ကြမေတ္တာပို့မယ်ဒါမျိုးလို့မရဘူးမေတ္တာဆိုတာရေလိုပဲအောက်သုံးတဲ့ပုဂ္ဂိုလ်ရဲ့ဆာလောင်မှုတိုင်းကိုပြည့်စရမယ်ဒီတိုင်းပဲမေတ္တာလည်းပို့လိုက်တဲ့အခါမှာခံယူသူတိုင်းရဲ့စိတ်ကိုငြိမ်းချမ်းစေရမယ်ဓမ္မတာမေတ္တာစွမ်းမှာပေါ့ဒါပေမဲ့လေမာနကြီးတစ်ခွဲသားနဲ့နေမယ်ဆိုရင်မေတ္တာပို့လို့မရဘူးမေတ္တာမစွမ်းဘူးဒါကြောင့်အနာတိမာနီမာနမထားပါပြီးတော့တန်တုတ်တကကိုယ်မှရှိတာနဲ့ရောက်ရင်သိနေရမယ်မေတ္တာပွားမယ်ကောင်းတာလုပ်မယ်ဆိုတဲ့ပုဂ္ဂိုလ်တရားဒါလေးနဲ့မကျင့်နိုင်ဘူးဆိုကိုယ်ကရှာနေတော့ကောင်းတာလုပ်ဖို့ဆိုအချိန်မရှိတော့ဘူးလေဒါကြောင့်မို့တန်တုတ်တကကိုယ်မှာရှိတဲ့ပစ္စည်းနဲ့ကိုယ်ကကြည်ကျင်တဲ့နေတတ်ရမှာပေါ့နော်အလုံးမလုံးပဲနဲ့နေဖို့ပြောတာမဟုတ်ဘူးနော်ရတာနဲ့ကျင့်တတ်ဖို့အဲ့လိုမဟုတ်ပဲနဲ့လေငါမှကြတော့နည်းနည်းပဲရတယ်သူမှကြတော့အများရတယ်ဩပောက်ခတ်မှုတွေပေါ်လာမှာပေါ့ဒီတိုင်းပဲအမေဖေကနေတော့အမွေပေးတဲ့အခါမှာလည်းပဲအိမ်မှာရှိတဲ့အကြီးကိုသိန်း100ပေးတယ်အလက်ကိုကြတော့သိန်း90အငယ်ကိုကြတော့သိန်း50ပေးအငယ်ကပြောတယ်ငါတို့ကလေအမေရဲ့သားအဖေရဲ့သားဖြစ်ပြီမဲ့လို့ဘာဖြစ်လို့ငါတို့ကို50တဲ့ပေးတာလေအကိုလက်ကြတော့90အကိုကြီးရတော့100ပေးတယ်အမေကမတရားဘူးအဖေကမတရားဘူးငါတို့ဘုံမှာတကယ်မချစ်ဘူးလို့မပြောရဘူးတဲ့ရလာလို့ရှိတဲ့အခါမှာရတဲ့ပစ္စည်းတွေနဲ့ရှင်းနဲ့နိုင်ရမယ်ဒါတန်တော့တက်ကဓမ္မသာကောင်းတာလုပ်နိုင်မှာပေါ့ရတာနဲ့မကျင်းတဲ့ဘူးဆိုရင်ကောင်းတာဘယ်လိုလုပ်မှာလဲပြီးတော့သူပရောစာဒီမများဘူးတဲ့ဟိုဟာစမယ်တရားစမယ်ဟိုဟာလိုချင်တယ်တရားလိုချင်တယ်မလုပ်ရဘူးတဲ့သူကပြောစတော့ဘုန်းကြီးတွေပေါ့ဘုန်းကြီးတွေဆိုတာစောင်းတင်ကကြောင်ရှိဆိုတာကိုလို့ရတာမဟုတ်ဘူးတကားလူမှရတာဆုံးခံထွက်တယ်ဆိုပါစို့ဗျာအမလီဟင်းကလည်းမကောင်းလိုက်တာဒါရဲ့ငါမကြိုက်ဘူးမလုပ်ရဘူးတဲ့ဟင်းကမကောင်းလိုက်တာဒါငါမကြိုက်ဘူးဆိုတာနဲ့ဒေါသဝင်လာပြီလေဒေါသဝင်လာတဲ့ပုံကိုယ်တွေကမေတ္တာပွားလို့မရဘူးတဲ့ဒါကြောင့်မို့သူပရာတဲ့ကြီးမများနေတဲ့ဘသူကြွကြွစားနိုင်ရမယ်ဘာရှိရှိပြီးတော့အပ္ပကိစ္စလုံးမရှုံးနေတဲ့လုံးမရှုံးနေဆိုတခြားမဟုတ်ပါဘူးအရှုပ်ကိုမလုံးနဲ့ရူပံတတကနာရတဖောတပါယောအာယုံ၅ပါးကကိုယ်နာမှာရှိနေတော့ဒီဝေဖွင့်လိုက်ပြီဆိုပါစို့ဗျာဒီဝေကြီးနေတာနဲ့တည်းဘာမှမလုံးနိုင်တော့ဘူးဗမာနိုင်ငံမှာအရင်အရင်ကဆိုရင်လေညနေဆောင်လေးမှာဆိုရင်အားနေတာမို့လို့တကယ်ချင်းနဲ့စကားပြောရင်ပြောမယ်တရားဆွေးနွေးမယ်ကိုတရားလည်းရှိတဲ့ဆိုရင်တရားထိုင်လည်းထိုင်မယ်မေတ္တာပို့လည်းပို့မယ်ဘုရားရှိခိုးလည်းရှိခိုးမယ်ပေါ့ဩခင်မိတယ်ဆိုတဲ့စကားဟောတဲ့ဝင်လာတဲ့အချိန်ကစားပြီးတော့ကိုရီးယားက9နာရီ6နာရီ9နာရီ10နာရီတက်စီပြီလာတာဒါတည်းမကဘူးတရုတ်ကပါလာရဒါတည်းမကသေးဘူးဖိလစ်ပင်းကစုံနေတာပဲဒါအလုပ်သွားလို့တော့မဟုတ်သေးဘူးနော်အာယုံနောက်ကိုလိုက်နေတာနဲ့လောက်ကရှုပ်နေရောအလုပ်ရှုပ်တဲ့ပုံကိုယ်တရားကမေတ္တာပွားလို့မရဘူးတဲ့မေတ္တာလည်းမတိုးဘူးနော်ဒါကြောင့်ဘုအပ္ပကိစ္စအလုံးမရှုပ်ပါနဲ့အရှုပ်ကိုသွားမလုပ်ပါနဲ့ပြီးတော့တန်လောက်ကဝို့ဒီအသက်မွေးမြူတဲ့အခါမှာပေါ်ပေါ်ရှိရမယ်ဆိုလိုတာကဘယ်အရာမဆိုပေါ့ထားခဲ့နိုင်ရမယ်အဲ့လိုမဟုတ်နဲ့ဒါတော့မဖြစ်သေးဘူးဘောတော့မဖြစ်သေးဘူးဒါမျိုးသာတွေးကြည့်မယ်ဆိုရင်ဗျာတရားဘယ်တော့သွားအထောက်မှာလဲတချို့ရှိတယ်မလားပေါ်တယ်လေ
မိလေးတွေအနားမှာရှိတာမဟုတ်လို့အော်မဖြစ်သေးပါဘူးလေမဖြစ်သေးပါဘူးလေသားသမီးကတော့စီးပွားရှာနေတယ်ကိုကတော့လေအိမ်မှာနေတယ်တနာပွားနေတယ်ညီကငါ့ကိုချစ်လိုက်တာညီကလေငါ့ကိုသိချစ်တာဒါနဲ့တင်ပဲအာဟုသူကတုံးနေတာဒါကြောင့်မို့အာဟုသူရောကျင်တဲ့ပုဂ္ဂိုလ်ကတန်လောက်ကဝပြီးဘယ်လိုပဲလို့ပေါ်ပါတော်တော်လဲလုံနေရမယ်ပြီးတော့တန်တိန်တရိယကိုနှုတ်စိတ်ဆိုတဲ့အရာတွေနဲ့ပတ်သက်ပြီးတည်ငြိမ်မှုရှိရလူတွေကလေကာယကံတည်ငြိမ်ကောင်းတည်ငြိမ်လိမ့်မယ်ဝစီကံတည်ငြိမ်ကောင်းတည်ငြိမ်လိမ့်မယ်မနောကံတည်ငြိမ်ဖို့မလိုဘူးစိတ်ကပို့ပြေးလိုက်ဒီလွှတ်လိုက်လွှင်းနေတဲ့စိတ်နဲ့ခိတ္တဘလို့ပွားမှာလေခိတ္တဆိုတာကကမ္မထံဇန်တစ်ခုအဲ့ဒါကိုလေဗျံကြကြပါကိုကြမှာစိတ်ချမ်းသာပါစေအော်နေုံနဲ့ဘယ်လို့သွားကြမှာလဲအဲ့ဒါမို့ကာယကံဝစီကံမနောကံတွေငြိမ်ရမယ်တည်ရမယ်ဒါတန်တင်တည်းပြီးတော့နိပကာကောင်းတဲ့အလုပ်ကိုလုပ်တဲ့အခါမှာမှန်ကန်ဆုံးဖြတ်နိုင်တဲ့ဉာဏ်ရှိရမယ်တချို့ကကောင်းတာတော့လုပ်ပါရဲ့မှန်ကန်တဲ့အသိဉာဏ်မျိုးမရှိဘူးပြီးတော့မှလေအသိဉာဏ်ရှိပြီးကုသိုလ်လုပ်တဲ့ပုဂ္ဂိုလ်လည်းရှိတယ်လို့အသိဉာဏ်မရှိပဲကုသိုလ်လုပ်တဲ့ပုဂ္ဂိုလ်လည်းရှိတယ်စိတ်ပါဉာဏ်ရှင်သူများမခိုင်းတဲ့အလုပ်ကိုလုပ်တာလည်းရှိတယ်စိတ်ပါတယ်ဉာဏ်မရှင်ပဲနဲ့သူများခိုင်းတဲ့လုပ်ကိုလုပ်တာလည်းရှိတယ်မိတာတော့ပို့နေပါရဲ့ဘာဖြစ်လို့ပို့တာလဲဆရာတော်တွေကပြောတာလို့ပို့တယ်ပေါ့ဒါကဉာဏ်ပါတာမဟုတ်ဘူးဒါနတော့လုပ်ပါရဲ့ဘာကြောင့်လုပ်တာလဲဥစ္စာလို့ရင်လုပ်ပေါ့ဒီလောက်တော့စောင့်တည်ပါရဲ့ဘာကြောင့်လဲချမ်းသာခြင်းလို့ပေါ့ကျမ်းမာခြင်းလို့ပေါ့ဒါမျိုးတွေးတဲ့ပုဂ္ဂိုလ်ဟာဉာဏ်တိတ်နေဉာဏ်ထက်တဲ့ပုဂ္ဂိုလ်အဲ့လိုမတွေးဘူးဒါနလုပ်တာလည်းပဲလောဘကိုလျှော့တယ်ဒီလောက်စောင့်တည်တာလည်းပဲဒေါသကိုလျှော့တယ်ဘာဝနာပွားတာလည်းပဲမောဟကိုလျှော့တယ်ဆိုတာသိနေရမယ်ဒါနိဗ္ဗကဉာဏ်မြင့်ကျက်လာတာပေါ့ပြီးတော့အပကဘာကိုနှုတ်စိတ်သုံးပါးစလုံးအချိန်မရွေးရင်ကျေးနေရမယ်တချို့ကလေတရားထိုင်တဲ့ချိန်လောက်ပဲဥပုယူတဲ့ချိန်လောက်ပဲလူကောင်းဖြစ်တာဥပုလည်းထွက်ရောမလေးရမ်းလိုက်တာဒါမျိုးမဖြစ်ရဘူးတဲ့အချိန်မရွေးအပကဘာဆိုတာအချိန်မရွေးကိုနှုတ်စိတ်ရင်ကျေးနေတဲ့သူဖြစ်ရမယ်ရှင်ပြရဲ့မလွယ်လိုက်တာဟုတ်တာဗောမလွယ်လို့လောက်ခိုင်းနေတာလေလွယ်ဘယ်လောက်ခိုင်းပါမလဲဘယ်ရမယ်ဆိုပဲအောင်မြင်ဖို့ဆိုရင်ခက်ခဲတာကြီးပဲချမ်းရှုံးဘောဘာမှခက်တာမဟုတ်ဘူးဒါကြောင့်အပယ်ကြခြင်းလွယ်လေးဘာမှမလုပ်ဘဲနေကြာသွားလိမ့်အပယ်ကလွှတ်ခြင်းတယ်ဆိုကြိုးစားမှာပဲလေဒါကြောင့်အပကဘာအပကဘာမဟုတ်နော်အပကဘာနော်ခဏကြာအပကိစ္စနဲ့ပြောရမှာဆိုတော့အပကိစ္စကအလုပ်အပကအနည်းငယ်နေပဲရအပကဘာဘယ်နေရာမဆိုကိုနှုတ်နှလုံးမရိုင်းဆိုင်ဘူးတဲ့နော်ရင်ကြည့်တယ်ပေါ့လေပြီးတော့ကုလေတုနာနုတေတာဆွေမျိုးတွေတကားတွေပေါ်မှာစွလန်းလန်းမထားနေဥစ္စာတော့ဘုန်းကြီးဆိုရင်တကားတွေပေါ့လေတကားတွေမှတွေအများကြီးရှိတယ်ဥပမာရင်းနေတဲ့ပုံကိုကြည့်တယ်ရင်းနေတဲ့ပုံကိုကြည့်တယ်ဘယ်ပုံကိုဖြစ်စွလန်းလန်းလွန်ကျွံမခင်မင်းစင်တယ်ဆွလန်းပြီးခင်မင်းလုံးသွားပြီဆိုရင်မေတ္တာပို့လို့မစွမ်းတော့ဘူးမေတ္တာမလာခင်မှာတဏှာလာတတ်တယ်ဒီတိုင်းပဲတရားကျင့်မဲ့ဆိုတဲ့စိတ်ကိုဝေးတာမှန်ပေးမဲ့လို့ချစ်သူခင်သူအကြောင်းကိုတွေးနေတာနဲ့တရားကျင့်ဖို့မလွယ်ဘူးတချို့ဆိုပေါ်ပွားနေတယ်ရေးတာဝင်ခြင်းနဲ့အိမ်မှာကသားတွေမြစ်တွေရှိနေတော့လေဘဲမှမသွားနိုင်ဘူးဒါကြောင့်မို့ဆုံးခလိုက်ပါတရားကျင့်နေတဲ့ဆိုပေါ့နော်ပြီးတော့နာစာခောဒမာဆိုဒီယေနာဥပဝရေယောသူတော်ကောင်းတွေကနေပြီးတော့ကဲရတဲ့အရာဆိုရင်သေးလေးတောင်မှလောက်ပါနေသူတော်ကောင်းဆိုတာကအမှန်ပေါ်မှန်တိုင်းအမှားပေါ်မှားတိုင်းသိပြီးတော့အိဗံခီလန်ကိုရှောင်းလန်းတဲ့ပုဂ္ဂိုလ်အလုံးကိုသူတော်ကောင်းလို့ခေါ်ပါတယ်သူတော်လို့ကိုကောင်းတဲ့ပုဂ္ဂိုလ်ပြောတာမဟုတ်ဘူးလူတွေကလေလူတွေကဲမှာသိကြောက်တာလူဆိုတာကကောင်းတဲ့ကဲရတာပဲမကောင်းတဲ့ကဲရတာဒါပေမဲ့လူတွေကဲရတာတဲ့နိဗ္ဗာန်ခီလန်ကိုရှောင်းလန်းနေတဲ့သူတော်ကောင်းတွေကဲရမှာလို့ကြောက်တဲ့ဒါကြောင့်မို့ပြည့်ကသေးသေးပဲဆိုပြီးတော့ရှော့မတွက်လိုက်ပါနဲ့သူတော်ကောင်းတွေကကဲရတတ်ပါလေ
ဒါကြောင့်မို့သူတော်ကောင်းကဲရဲမဲ့ရဆိုရင်လုံးဝမလုပ်ပါနဲ့ဘုရားရှင်ကနေပြီးတော့အနာရောက်လာတဲ့ယဟန်900ကိုပြည့်တဲ့နည်းပေါ့နော်တေကောဥဇဇသူဇဇသူဝေသောသမုဒ္ဒနာတိမဏိတတတကောဇသူရောဇအပကေသောဇတန်လောကဝောတိတန်တေနရောဇနိပကောဇအပကဘောကုလေသောအနန္တုကေတောနာသခုတ်တမာစရေကိဉ္စီယေနဝိညုပရေဥပဝရေယောပြန်ရှင်ကနေပြီးတော့မေတ္တာပွားတဲ့ချိန်မှာမေတ္တာပွားမဲ့ပုဂ္ဂိုလ်တွေကလိုက်နာမဲ့စီကံဒါကတော့စီကံပေါ့မေတ္တာပွားပြီးဆိုရင်လေဘယ်လိုပွားမလဲဆိုရင်တိဋ္ဌံစရဏိသိဏောဝတရားနောယဝတ္တဝိတမိတ်တော်ဧတံတတိဒိဋ္ဌေယပရမမေတံဝေရမိတမဟုမေတ္တာပွားတဲ့ပုဂ္ဂိုလ်တွေကလျှောင်းထိုင်ရသွားဆိုတဲ့ဣရိယာပု၄ပါးနဲ့ကြိုက်တာကိုယူပြီးတော့ပွားလို့ရပါတယ်ဒါပေမဲ့ဝိတမိတ်တော်ဌိနမေတ္တမဝင်စဉ်ကြီးပြီးတော့ဧတံတတိဒိဋ္ဌေယတတိတွေခိုင်မြဲနေပါစေเนาะအင်္ဂါနဲ့မတူဘူးเนาะအင်္ဂါက15ပါအင်္ဂါတွေပြည့်စုံနေတာမှတ်ပေမဲ့ဟုတ်တာမှန်လေမရဘူးအင်္ဂါပြည့်စုံရမယ်ပြီးတော့ပုံစံမှန်ကန်ရမယ်ပုံစံနဲ့ပတ်သက်ပြောတာတော့တိဋ္ဌံစရဏိသိဏောဝတရားနောယဝတ္တဝိတမိတ်တော်ဧတံတတိဒိဋ္ဌေယပရမမေတ္တဝေရမိတမဟုเนาะအဲ့ဒါကဣရိယာပု၄ပါးထက်ကကြိုက်တဲ့တစ်ပါးကိုယူရမေတ္တာပွားတဲ့ပုဂ္ဂိုလ်ဖြစ်နေပါစေတရားထိုင်တဲ့ပုဂ္ဂိုလ်ဖြစ်နေပါစေစိဏမေတ္တာဖြစ်နေရမယ်တတိမြဲနေရမယ်ဒါကတော့ယူတဲ့ position ပေါ့နော်ဒါနဲ့မရသေးဘူးမေတ္တာပွားပြီးဆိုရင်မာတာယထာနိယံဗုဒ္ဓမာယုဒဧကဗုဒ္ဓမလို့တဲ့ခေဧဝံပိသဗ္ဗဗုဒ္ဓိမာနတံဘာဝယေအပရိမာဏံမေတ္တာပွားပြီးဆိုရင်သားတယောက်တည်းရှိတဲ့အမေဟာဒီသားကိုပုံပြီးချစ်တယ်လို့ပဲဒါတော့အားလုံးရဲ့အပေါ်မှာသားကိုချစ်တဲ့စိတ်မျိုးကိုဝေးတဲ့အမေလို့ချစ်ခင်ရမယ်မြတ်လို့ရမယ်ခွဲခြားတာမလုပ်ရဘူးဒါကမေတ္တာဘွားတဲ့ချိန်မှာထားမယ်စိတ်ချကိုပြောတာဒါနဲ့လေရန်တွေအန်ကြလိုက်တာတောက်တဲ့စိတ်တွေပျောက်သွားတာပေါ့လေကြောက်တဲ့စိတ်ဘယ်လောက်ပဲပြောင်းမကောင်းတဲ့နေရာထပ်မသွားချင်ရှင်ဗျာဒီလိုတို့အတွက်လုံလောက်တဲ့တရားဖြစ်နေပါပြီအဲကြောင့်ဒီလိုတရားသွားကျင့်ပါတော့မယ်ပေါ့လေဒါနဲ့ပြမေးတယ်ဘယ်သွားမှလဲတခြားနေရာသွားမှမရဘူးတခြားနေရာသွားလို့မရဘူးမေတ္တာပြည့်ခဲ့တဲ့နေရာကိုမေတ္တာသွားပို့ရမယ်မကောင်းမကန်းဆက်ဆံခဲ့တဲ့လူကိုကောင်းကောင်းကန်းပြန်ဆက်ဆံရမှာအဲကြောင့်မရဘူးမင်းသွားမင်းတို့ဒီနေရာပဲပြန်သွားဩကြောက်ခဲ့တဲ့တရားသွားတယ်ဆိုရင်ယူဆရတာပေါ့မရောက်ခင်ကလေးကမသွားခင်ကလေးကနေတော့တောင်းပါကလေးကမေတ္တာလှမ်းပို့တာဒီတော့မှရှိတဲ့သရောဝါတွေဘယံကင်းကြပါစေကိုကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေပေါ့သီလသမာဓိပညာပြည့်စုံနေတဲ့ပုဂ္ဂိုလ်တွေပို့တဲ့မေတ္တာဆိုတော့ဆွမ်းလိုက်တာအဲ့ဒီတော့မှရှိတဲ့နတ်တွေလေရှင်းတဲ့စိတ်တွေပေါ်လာတယ်ချစ်ခင်တဲ့စိတ်တွေပေါ်လာတယ်ပြီးတော့ယဉ်ကျေးတဲ့စိတ်တွေပေါ်လာတာလေကြောင်တဲ့တယောက်ယဉ်ကျေးကုန်တာပေါ့လေသဘောကျလိုက်တာမေတ္တာလေးသိစွမ်းတာပဲအဲ့ဒါနဲ့လေရန်တွေလာတာနဲ့လမ်းမှာလာကြုံနေတာလေနတ်တွေကရှင်များတို့ဒီတော့ကနေတော့တခြားတော့ကိုမသွားပါနဲ့တော့ဒီတော့မှသက်ဆုံးနေပါဒီတော့ပြုစုပါမယ်လုပ်တွေ့ပါမယ်ဒီတော့တက်သက်လုံးမြေကြီးမှာနေရပါစေတော့ရှင်များတို့ရဲ့မေတ္တာကိုခံယူပြီးတော့ဘဝဖြတ်သန်းပါရစေမေတ္တာကြိုးပါလေသိစွမ်းတာပဲအဲ့ဒီတရားကိုဟောတာလေဒီနေ့ဝါခေါင်လာပြီးနေပဲဒါကြောင့်မို့မေတ္တာခါတော်နေလို့ပြောတယ်ပြန်သွားတာလေယဟန်တွေပြန်သွားတော့ကျင့်လိုက်တာပြုစုတယ်လုပ်ကြွေးတယ်ရှင်များတို့ဆောင်းကမကြွပါနဲ့တို့တဲ့ဆောင်းမှန်တယ်မြတ်ရောလုပ်ပေးပါမယ်ရှင်များတို့အမိုက်တွေလှမ်းနေပါနဲ့အမိုက်ရှင်းတဲ့ကိစ္စကိုဒီတော့လုပ်ပါမယ်ပေါ့လေအိုးဝေဝစားတွေနိုင်နေနေလိုက်ကြတာယဟန်တွေလေအေးအေးစစ်တရားကိုကျင့်လိုက်တာသောတာပတိမဲ့သောတာပတိဖို့သက္ကတာဂမိမဲ့သက္ကတာဂမိဖို့အနာဂါမိမဲ့အနာဂါမိဖို့အရတ္တမဲ့အရတ္တဖို့လေးမဲ့လေးဖို့ရရရဟန္တာဖြစ်ကုန်တာမေတ္တာကိုအခြေခံပြီးတော့တရားကိုကျင့်လိုက်တာလေရဟန္တာတွေဖြစ်လို့ဒီလိုနဲ့ဝါလာကင်းလို့တင်းကြွတာပေါ့လေပြန်တော့မင်းဆိုတာနဲ့နတ်တွေကငိုတယ်
ရှင်များတို့ဒီလိုမြဲဆက်ပါနဲ့မြဲဆက်ပါအရင်ကသူတို့ကရဲဆက်ခဲ့တာအခုတော့သူတို့ကပြန်ပြီးတော့ရန်တွေကိုရဲဆက်တယ်လူရုံမှာရဲဆက်တာနဲ့သူတို့ကောင်ရဲဆက်တာမတူဘူးလူရုံမှာရဲဆက်တာကြတော့ရိုက်တာနှက်တာဆက်တာဆိုတာသူတို့ကောင်တွေကတရားတွေမဟောတော့ဘူးမေတ္တာတွေမပို့တော့ဘူးဆိုရင်အဲ့ဒါသူတို့ကောင်ကရဲဆက်တာအခုနတ်တွေကလေရန်တွေကိုရှင်များတို့ဒီတော့ပုံမှာရဲဆက်ပါနဲ့မေတ္တာမပို့မှာဆိုတော့အဝေးကပို့လို့ရတာမှန်တာပေါ့အနောက်မှာရှိရင်ပို့စွမ်းတယ်လေဒါကြောင့်ရှင်များတို့ဘဲမှမသွားပါနဲ့ဒီမှာပဲတက်တလုံးနေပါမေတ္တာကိုလိုချင်တာလေမေတ္တာကိုလိုချင်တာရန်ဆိုတဲ့ပုံကလည်းပဲဗျာခေါင်းကတိတ်မှာရန်တာမှမဟုတ်ဘူးဦးဇင်းတို့လည်းတစ်ခါကျရင်ခေါင်းကမာသေးတယ်ဒါမျိုးလောက်ပါဆိုဟိုကမျိုးလောက်ချင်သေးတယ်ဒါမျိုးမလောက်ပါနဲ့ဆိုဟိုကမရဘူးခေါင်းမာတာလေရန်တာဖြစ်နေတော့ဗျာဘယ်ရမှာဆွဲလမ်းမှုမရှိတော့ဘူးလေဘလောက်ပဲတာလို့မရဘူးထွက်ပြန်သွားတယ်အဲ့ဒါကြည့်တော့ပြကောင်းတဲ့တရားကိုကျင့်တာမှန်ပေမဲ့ပတ်ဝန်းကျင်ကိုယူဆိုင်ပြီးတော့ကောင်းတာလုပ်ပေးနေဘူးမရဘူးငါတို့ကလူကောင်းတွေပဲလေကိုကောင်းရင်ကောင်းမရွေ့ပါဘူးမလုံနဲ့သူကောင်းရင်ကိုကောင်းမှာသူမကောင်းရင်ကိုကောင်းမှာပြုတ်သွားမှာဒါကြောင့်ကိုလည်းကောင်းရမယ်သူလည်းကောင်းရမယ်မတည်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်တည်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်မြင်တဲ့ပုဂ္ဂိုလ်ဖြစ်မမြင်တဲ့ပုဂ္ဂိုလ်ဖြစ်အနိပုဂ္ဂိုလ်ဖြစ်အဝိပုဂ္ဂိုလ်ဖြစ်ဒေတာဝါယေဝဒေတာယေဝတို့တွေဝတ္တန်ဒီအဝိတုတွေဘလောက်ပဲနီဘလောက်ပဲဝေမေတ္တာရှိရင်နီးနေတာပဲမေတ္တာမရှိရင်ဝေးနေတာပဲအနားမှာရှိတဲ့လူတွေရောက်တယောက်နဲ့တယောက်မေတ္တာမရှိဘူးလေမခေါ်နိုင်မပြောနိုင်ဘူးလေအဲဝေးနေတာနဲ့တူပဲပေါ့အဲကြောင့်မေတ္တာလည်းနဲ့ကိုသုံးပြီးတော့ဘောဖြတ်သန်းမဲ့ဆိုရင်ဘလောက်ပဲဝေးတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ကိုယ်နဲ့နီးနေတာပါပဲဘလောက်ပဲမမြင်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်မြင်ရတဲ့ပုဂ္ဂိုလ်တွေပါပဲအဲကြောင့်မို့မိဘနဲ့သားသမီးဝေးတဲ့နေရာမှာနေပြီးဆိုရင်မေတ္တာမပြတ်ဘူးလိုအပ်သလိုတကယ်ချင်းချင်းပြီးတော့ဆရာနဲ့တပည့်စသည်ဖြစ်ပေါ်တယ်အလောက်ပဲဝေးတဲ့နေရာမှာနေမေတ္တာကိုပွားဖို့မမေ့ကြပါနဲ့ခုနကရဟန်းတွေတော့လေမေတ္တာတော်တရားတော်ကိုခေါ်ပြီးတော့ပြန်ထုတ်လိုက်တာရဟန္တာတွေဖြစ်ကြတာကိုကတော့ရဟန္တာမဖြစ်သေးဘူးဆိုတော့မှလေသုကံတုတိတုတ်တော်စာပပကိစီနပတ္တိဧဝမာတိဂုဏုပေနပရိတံတမနာမဟိဆိုတဲ့ပါဠိစကားအတိုင်းပေါ့လေမေတ္တာပွားများတဲ့ပုဂ္ဂိုလ်တရားမေတ္တာကျိုး7မျိုးရနိုင်တယ်ဆိုတာကိုလည်းပဲဘုရားရှင်ကနေပြီးမေတ္တာတော့မှာဟောထားတာပဲလေရှင်းတယ်မေတ္တာပွားတဲ့ပုဂ္ဂိုလ်တရားမှာချမ်းသာအေးရတယ်နေရာနဲ့မဆိုင်ဘူးနော်နေရာနဲ့မဆိုင်ဘူးနေရာဘလောက်ကောင်းအိပ်မပြောတဲ့လူတွေရှိတယ်နေရာဘလောက်ကောင်းအေးမောတဲ့လူတွေရှိတယ်သူကမေတ္တာနဲ့ဆိုင်တာနေရာနဲ့မဆိုင်ဘူးမေတ္တာကိုပွားများတဲ့ပုဂ္ဂိုလ်ကြံတတ်တဲ့နေရာမှာအိပ်နေရပါစေတဲ့ကောင်းအိပ်ပျော်တယ်ကောင်းအိပ်ပျော်ရင်ကောင်းနိုးတာပေါ့ဒုက္ခသုတိသုဖောတာကောင်းနိုးရတယ်တဲ့ပြီးတော့ပါပန်ကိဉ္စီနပတ္တိအိမ်မဆိုးတဲ့လုံးဝမမဲဘူးလူတွေကတော့လေစုပေးကြတယ် good night sweet dream အိမ်မလှမဲပါစီကိုယ်တို့လှပြီမဲ့သူတို့ကလှချင်မှလှတာမျိုးအိမ်မဆိုးမဲ့ပြီစင်အဲ့ဒီညလေကြာရှည်လိုက်တာစိတ်ဆင်းရဲလိုက်တာဖြစ်မှာပေါ့အော်မေတ္တာပိုးထားတဲ့ပုဂ္ဂိုလ်ကြတော့လေလုံးဝအိမ်မဆိုးမမဲ့ဘူးရှင်ဗျာဒီလိုမေတ္တာပို့အိတ်တာပဲအိမ်မဆိုးမဲ့တယ်မေတ္တာမစစ်လို့ပေါ့မေတ္တာပို့ရုံနဲ့မရဘူးပွားရတာမေတ္တာပွားရတာခက်ရကြည့်လူတွေကလေတော်တော်ခက်တာကိုလုံးတဲ့ဆိုရုံနဲ့ရာထူးတော့မယ်လို့မထင်နဲ့အချိုးမပြင်းရင်အလုပ်ကပြုတ်နိုင်သေးတယ်ဒါတော့လူတွေကမသိဘူးလေလုံးတယ်ဆိုတဲ့စကားနဲ့လာမတောင်းနဲ့မရနိုင်ဘူးဒါကြောင့်တိတိကျကျလုပ်ပါပြီးတော့လူတွေကချစ်တယ်ချစ်ချင်းလူနဲ့လူတွေကချစ်ခင်တယ်ဘာဖြစ်လို့လူတွေကကိုယ်မုန်းရမေတ္တာမရှိလို့မေတ္တာပါတဲ့စကားမပြောလို့မေတ္တာပါတဲ့လို့မလုပ်တော့ဘောပြောလေစေကောင်းထားပါတယ်ဟုတ်တယ်စေကောင်းထားပြီမလုပ်အောင်မလုပ်ဘူးစကားမှမပြောဘူးလေမရဘူးဒါကြောင့်မို့လူတွေကလေတော်တော်ခက်တယ်ဗျမေတ္တာအင်္ဂါမှာပါတယ်မလားအချိန်မရွေးကာယကံဝစီကံမနောကံယဉ်ကျေးသူဖြစ်ရမယ်အခုကမဟုတ်ဘူးတရားထိုင်တဲ့အချိန်လောက်မေတ္တာပွားတဲ့အချိန်လောက်ပဲကောင်းတာလေအဲ့ဆိုတော့ဗျာသူမြတ်ပဲကြိုက်တယ်
ဒါပေမဲ့စီကံတကြနေပြီးတော့မှန်မှန်ကန်မေတ္တာပွားတဲ့ပုဂ္ဂိုလ်တွေကိုတဲ့လူတွေကချစ်တယ်လူပဲချစ်တာလားဆိုမဟုတ်သေးဘူးနတ်တွေပါချစ်တာလူကမြင်ရတယ်နတ်ကမမြင်ရဘူးလူတွေရဲ့ကောက်ွယ်မှုဆိုတာကမြင်ရတဲ့အရာပဲကောက်ွယ်ပေးလို့ရတာနတ်တွေရဲ့ကောက်ွယ်မှုကြတော့မမြင်တဲ့အရာကိုကောက်ွယ်ပေးတာဗျရာသီဥတုအန်ဒရယ်ဘေးအန်ဒရယ်ကြုံတော့မယ်ဆိုရင်နတ်တွေကနေဒီပြီးဆိုရင်ပေါ့နော်ဘယ်တော့မှအန်ဒရယ်မကြုံဘူးဗျဒါကြောင့်မို့မေတ္တာပွားတဲ့ပုဂ္ဂိုလ်ကလူတွေချစ်တယ်နတ်တွေချစ်တယ်ဒါနဲ့မကသေးဘူးနတ်တွေကပါစောင့်ရှောက်တယ်တဲ့ဘယ်နေရာသွားကိုနောက်ကိုနိုင်နေအဲ့ဒါကိုစောင်းတဲ့လူတွေသူတောင်းတယ်မလားအဲ့ဒါလူတိုင်းမှာကိုစောင်းတဲ့ရှိပါသလားတဲ့မရှိဘူးရုံမာတဲ့ပုဂ္ဂိုလ်ကြတော့လေရုံမာတဲ့နတ်တွေလာတာရှင်ပြရဲ့နတ်တွေကရုံမာတော့ရှိလို့လားမေးတဲ့အခါမှာပြိဿန်နေနဲ့ကြည်လိုက်လူတွေကရုံမာတယ်ဆိုရှိလို့လားလို့ပြိဿန်မေးမှာပေါ့အနိကနေအမြင့်မေးတဲ့အခါမှာအနိကတော့တွေးတယ်လေငါထက်မြင့်တဲ့လူတွေကကိုကျင်းတရားကောင်းမွန်တာဖြစ်တဲ့လူရုံမာဆိုရှိမှာမဟုတ်ဘူးအဲ့လူချင်းတွေးတဲ့အခါမှာလူရုံမာတွေ့ဘူးလားဒီတိုင်းပဲနတ်လို့ပြောတာနဲ့နတ်ကောင်းဆိုရှိမှမဖြစ်နဲ့ဘာဖြစ်လို့မာနရောက်လာတာပရဏိမိတ်ဝါသဝတိနတ်ပြည်ဆိုတာအမြင့်ဆုံးမှရှိတယ်မရဘူးစိတ်ကောင်းမရှိတဲ့ပုဂ္ဂိုလ်ကခန္ဓာကောင်းဘယ်တော့ပဲရရဗျရုံမာတာပဲအဲကြောင့်တရားကိုကျင့်ပါလို့ပြောတာခန္ဓာပြောင်းမကဘူးစိတ်ကိုပါကောင်းစေတာတရားဒါနသီလနဲ့စိတ်ကဖြောင်းတာမဟုတ်ဘူးဘာဝနာနဲ့မှစိတ်ကဖြောင်းတာမျိုးအဲ့ဒါကိုလေဒါနနဲ့သီလနဲ့ပြောပြီးတော့ဘဝဖြတ်သန်းတာဒါနကဥစ္စာချမ်းသာတာသီလကအသက်ရှင်ကျမ်းမာစေတာလေချမ်းသာလို့မာနတက်နေတာကျမ်းမာလို့မာနတက်မတွေ့ဘူးသူကမုဒ္ဒနာတိမာနီမာနကြည့်ရမယ်ဒါပေမဲ့ရထားတဲ့ဥစ္စာယူထားတဲ့ယာထုကိုကြည့်ပြီးတော့မာနတက်နေတာမတွေ့ဘူးလားအဲကြောင့်နတ်တွေလည်းဒီတိုင်းပဲအဆောင်လျှောက်ဘူးဒါပေမဲ့မေတ္တာတကယ်ပွားတဲ့ပုဂ္ဂိုလ်ကြတော့နတ်တွေကစောင့်ရှောက်ပေးတယ်ပြီးတော့လက်နဲ့စိတ်မီမရောက်ပြီးလေဘလောက်ပဲတိုက်ပွဲကြောက်ရောက်နေမေတ္တာတကယ်ပြည့်တဲ့ပုဂ္ဂိုလ်ကလည်းတွေပြီးတယ်အစိတ်ခတ်ပြီးသက်မသေးဘူးတဲ့ဒီပြစောလုံးဆိုတာပကံခိကရှိခဲ့ဘူးလားပဲနော်နည်းနည်းလေ့လာကြည့်ပေါ့ပြီးတော့စိတ်ကလည်းတိတ်ကြည်တာပဲတဲ့မယုံစမ်းကြည့်လေမေတ္တာဆိုတာလေတက္ကမတော့ရှိတဲ့တော့ပို့တာမှန်မယ်လို့တဦးစီပို့တဲ့ခါတိုင်းမှာပေါ့အာရုံစိုက်ပြီးမှမေတ္တာပို့ရတာအာရုံစိုက်နေမေတ္တာပို့လို့မရဘူးဘလို့မှမရဘူးပါဇက်ကပွားစီလို့နေမေတ္တာဆွမ်းတာမှာမဟုတ်တာပါဇက်ကလည်းဆိုစိတ်ကလည်းကတ်ထားမယ်ဆိုရင်တော့အမှန်တရားလွယ်တာဟုတ်ဒါကြောင့်မို့စိတ်ကကြည်တယ်စိတ်တည်တော့ဘာဖြစ်လဲမျက်နှာကြည်နေတယ်ဗျာအနေအားတော့ရုပ်ဆိုးတာမှန်ပြီမဲ့လူချစ်လူခင်ပေါ်တယ်လေပြီးတော့ဒီတဲ့ခါမှာမတွေးမဝေတရားတွေငါသိမယ်ဆိုတာသိတယ်ဒီကနေကြရင်ကြံခဲ့တဲ့ပုံကိုယ်တွေကိုတော့မှတရားပြခဲ့တယ်သိခြင်းတရားဆိုတာညင်လို့မရဘူးနော်ဒါကြောင့်ကောင်းတဲ့တရားကိုကျင့်ကြကောင်းတာကိုလုပ်ကြဘဝဖြတ်တဲ့ဆိုတာခဏတာကာလမှာသုံးရတဲ့ပစ္စည်းကိုရှာဖွေတာပဲအမြဲတမ်းသုံးရတာတော့ကုသိုလ်ပဲနော်အမျိုးပြောပြီးတော့သိနိုင်တယ်ပြီးတော့ဒီတဲ့ခါမှာမြမပြေကိုရောက်နေတယ်ဗျာလူပြေမဟုတ်ဘူးနတ်ပြေမဟုတ်ဘူးလူတွေကလည်းအပက်ကြမှာတိတ်ကြောက်နေတယ်မြမပြေတီရောက်နေတယ်မေတ္တာကြတာမပွားဗိုက်စားတယ်ပြောပြီးတော့ဗိုက်ပြည့်စေတဲ့စာအုပ်စားလေဆိုပါစို့သမင်းစားတာနဲ့မွေးငါစားတာမတူဘူးလေအစာခံခြင်းနဲ့ဆိုရင်တော့အစာခံစေတဲ့အစာကိုစားဖို့အစာပြည့်ဆိုအစာပြည့်ဆောင်စားဖို့အခုကမဟုတ်ဘူးအစာခံခြင်းနဲ့ဆိုလို့ပြောတဲ့ပုဂ္ဂိုလ်ကအစာပြည့်စေတဲ့အစာသွားစားရင်ဘလို့လို့တော့ဘိုက်အစာခံပါလေဗျဒီတိုင်းပဲပေါ့အပက်မကြားခြင်းပါဘူးအခုကြည့်တခြားတရားလုံးသိတာမဟုတ်မေတ္တာကိုပွားနေရုံသိရင်ပြမပြေရောက်နိုင်ပြီအဲဆိုရင်ဗျာလူပြည်နဲ့နတ်ပြည်တော်ခြားသွားပြီအပယ်ဆိုတာကအဲကြောင့်မို့မေတ္တာခါတော်လေးကစပြီးတော့ပေါ့နော်မေတ္တာအင်္ဂါ15ပါးနဲ့ပြည့်စုံအောင်ကြည်ကြံကြုတ်ကိုအားထုတ်ပြီးတော့မေတ္တာပွားနိုင်အောင်ကြိုးစားပါမေတ္တာတော့မှအကုန်ပါပါတယ်နော်မေတ္တာပွားတဲ့ပုဂ္ဂိုလ်တရားလိုက်နာမယ်စီကံမေတ္တာပွားတဲ့ပုဂ္ဂိုလ်တရားနေထိုင်မယ်ပုံစံမေတ္တာပွားမယ်ပုဂ္ဂိုလ်တရား
ပွားရမယ်အခြေအနေအကုန်ပါတယ်နော်မေတ္တာတော်လေးကိုပြန်လေ့လာကြည့်ပေါ့နော်အဲ့ဒီမေတ္တာတော်ကိုတဲ့ဒီနေ့ဝါခေါင်လာပြည့်နေမှာဟောကြားပေးပါတယ်အဲ့ဒါကြောင့်ဒီနေ့ကိုမေတ္တာအခါတော်နေလို့သုံးတယ်ဒါပေမဲ့တရားဟောတာကဒီနေ့ဟောတာမို့လို့မေတ္တာအခါတော်နေလို့ပြေကတာမှန်ပေမဲ့ကိုယ်အတွက်ကတော့နေတိုင်းမေတ္တာအခါတော်နေဖြစ်ပါစေသူများတွေဖြစ်တာမဖြစ်တာဘာမတွေးပါနဲ့ရန်တာဖြစ်တယ်အရိယာဖြစ်တယ်ဆိုသူများဖြစ်တာမှမဟုတ်တာကိုကျင့်လို့ကိုဖြစ်တာလေဒါကြောင့်မို့တရားချစ်ခင်သူတော်စင်များလေးပဲမနေ့လင်းကနေပြီးတော့ညအိယာဝင်တဲ့ဒီနေတိုင်းဒီမေတ္တာအခါတော်နေပဲဖြစ်ပါစေဒါဆိုရင်ဒီတဲ့ခါမှာနိဗ္ဗာန်မရောက်သေးဘူးဆိုတော့တောင်မှလေမြမမျိုးကိုရောက်ဖို့သိကြပါတယ်နော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလလေးမှာမေတ္တာကြို7မျိုးရရှိရလေအောင်မေတ္တာအင်္ဂါ15ပါးကိုပြည့်စုံအောင်ပွားများအထောက်ကြပါမေတ္တာအင်္ဂါ15ပါးပြည့်စုံပြီးတော့မေတ္တာကိုပွားများရင်းနဲ့တရားစာရှိတဲ့အရိယသူတော်များမျက်မှောက်ပြုပြီးတဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း ချစ်ခင်သူတို့စင်များအားလုံးကိုယ်စိတ်ကဘေးရန်ကွာဝမ်းသာတယ်ကွာချမ်းသာကြပါစေ ဆရာတော်ဘုရားလည်းကျမ်းပါပါစေချမ်းသာပါစေ